ซาบิดารอโหนั่นอกูเนี่ยส่วนบ่นั้นเนี่ยวินเจนเอาတော့ရှိပြီဗောเนาะဆိုတော့အဲအဲ့တော့ဒီဟာလေးဘာလို့လုတ်ဖြစ်လဲဆိုတော့ဒီအာကိုယ်တိုင်ကကျတော့အပင်ဝါသနာပါတဲ့ခါကျတော့အပင်နဲ့ပတ်သက်တဲ့ဟို business တခုခုဗောเนาะအဲကိုကဟိုအသေးလေးကနေစားပြီးတော့လုတ်ကြည့်ကျင်တာဗောဒါပေမဲ့ဟိုအပင်ကအပင်ရောင်းနေဗောเนาะလည်းကိုပြောရင်အပင်ရောင်းနေဆိုရယ်လုပ်ငန်းလုပ်ဖို့ဆိုလို့ရှိရင်အပင်ရောင်းနေဆိုရင်ကျွန်တော်ပုံမှန်အားဖြင့်ဆိုရင်ညီနေရာအခြေကြီးလိုတယ်ဒီဟာကို maintenance လုပ်ဖို့ရည်အများကြီးလိုတယ်ဗောเนาะအဲ့တော့ market အရာလည်းသူ့မှာရှေ့မှာဟိုတိုးရမယ် market ကအကြီးပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒီအချိန်တုန်းကပေါ့လွန်ခဲ့တဲ့နှစ်နှစ်လောက်တုန်းက market မှာဒီ terrarium လို့ခေါ်တဲ့market ကတိတ်မရှိသေးဘူးပေါ့တည်တံ့လုပ်တဲ့သူပေါ့နော်တိတ်မရှိသေးတဲ့အခါကျတော့အဲ့ဒါလေးကိုဆန်းလုပ်ကြည့်ရင်းနဲ့မှအဲ့ထဲကိုတည်းတည်းဝင်ဝင်လေ့လာပြီးတော့နောက်အဲ့ဒါကိုဆက်ပြီးတော့လုပ်ဖြစ်တာပေါ့နော်လေးလာတဲ့အခါမှာတော့ကျွန်တော်ကတော့အရင်တော့ပေါ်တင်ရဲ့အကြောင်းပြတာဆိုတော့ဒီအပင်နဲ့ပတ်သက်ပြီးတော့ထွေထူးထူးရောတည်တိုင်ရောလေးလာတာမျိုးမရှိဟိုလေးလာတဲ့အခါမှာခက်ခဲတော့မရှိဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ဒီဘာဖြစ် online မှာရှာရဲဆိုရင်တော့မှဒီ terminology တွေပေါ့ဒီအပင်နဲ့ပတ်သက်တဲ့အခေါ်ဝေါ်တွေကတော့ဟိုမဆိုင်ဘူးပေါ့နော်။ဒါပေမဲ့ဒီတကယ်အလုပ်လုပ်တဲ့အခါကြတဲ့အခါကျတော့ဇာနဲ့အလုပ်နေရမတူတော့ဘူးပေါ့။မတူတဲ့အခါမှာဒီဘက်မှာသုံးဖို့တဲ့ပစ္စည်းတွေပေါ့ supply တွေကတော့အရင်တော့ခက်ခဲရှိတာပေါ့နော်။အခုလည်းအထိုက်လောက်တော့ตัวเนี่ยตัวတော့ตวนยันขัดเตปิสิတွေတော့ရှိတာပေါ့ဆိုတော့อธิกအခက်ခဲကတော့ supply ခက်ခဲပဲပေါ့เนาะဘာကြောင့်လဲဆိုတော့ခုနပြောသလိုဒီလောက်ကဟိုတိတ်ပြီးတော့တည်တံ့လုပ်တဲ့သူမရှိသေးတဲ့ခါကြတော့ဒီဟာကိုตวนမဲ့ supply တွေမရှိသေးဘူးဆိုတော့ကိုယ်တိုင်ตวนရင်ตวนပေါ့เนาะကိုယ်တိုင်ตวนတဲ့ခါမှာလဲနိုင်ငံခြားตวนတယ်ဆိုလဲတော့ပမာဏအများကြီးตวนရတာဟုတ်ตวนတဲ့ခါမှာဒီဘက်က market demand เนี่ยကိုယ်ရဲ့ဒီตวนတဲ့ပစ္စည်းအရေးအတွက်เนี่ยပေါ့เนาะဆိုတော့အဲ့ဒီမှာတွေတော့အခက်ခဲနည်းနည်းရှိတာပေါ့ဆိုတော့အပင်နဲ့ပတ်သက်ပြီးလေးလာတာတော့ trade ရရောဟိုမရှိဘူးမရှိပေမဲ့ဒီ supply မှာတော့အဲနည်းဟိုပေါ့ဘယ်လိုပြောမလဲ twin ရခက်တာမျိုးအဲ့လိုမျိုးတွေတော့ရှိတာပေါ့နော်ဖြစ်တော့ကျွန်တော်တို့ဟိုဝိဇ္ဇာသိပ္ပံဝိဇ္ဇာသိပ္ပံပေါ့နော်ဟိုဘောတင်ရောပါလို့ဆိုတာသိပ္ပံနဲ့ပါတော့ရေဝိဇ္ဇာသိပ္ပံပွဲရတယ်ဆိုလို့ရှိရင်ဒီဟာနဲ့ပတ်သက်တဲ့အလုပ်တွေသိပ်ပြီးတော့မလုပ်ကြဘူးအဲလုပ်ဖို့လည်းသိမ့်မရှိဘူးပေါ့နော်ဆိုတော့အဲ့ဒါကဟိုနှစ်ဖက်စလုံးနဲ့တော့ဆိုင်တာပေါ့နော်ကိုရဲ့ဒီပွဲရထားတဲ့သူရဲ့အဲဒီဘာသာရဲပေါ်စိတ်ဝင်စားမှုနဲ့ဒီဘာသာရဲနဲ့ဆိုင်တဲ့အလုပ်ကံရှာပမှုပေါ့နော်အဲအဲ့နှစ်ခုစလုံးနဲ့တော့ဆိုင်တာပေါ့ဆိုတော့အဲကျွန်တော်တို့အနေနဲ့ပြောရရင်တော့ကိုလုံနိုင်တာပေါ့နော်ဆိုတော့အလုပ်ကံရှာပတာကိုကိုကအဲ့လိုကြီးတော့မဖန်တီးနိုင်ဘူးဒါကကိုကင်အတွက်လုပ်ရတဲ့ဟာမဟုတ်ဘူးဆိုတော့ကိုလုံလို့ရတာပါလဲဆိုတော့ဒီဘာသာရဲနဲ့ကိုဘာလုံလို့ရမလဲဆိုတာကိုစဉ်းစားတာအဲဒီဘာသာရဲကိုဘယ်လောက်တီးခဲ့လဲကိုဘယ်လောက်စိတ်ဝင်စားသင်ခဲ့လဲဟိုဆောင်းမွေးအောင်ရောဘဲရအောင်မဟုတ်ဘဲနဲ့ပေါ့နော်ဆိုတော့အဲ့ဒါတော့ကိုရီးယားလုံနိုင်တယ်ပေါ့ကိုလုံနိုင်တဲ့အပိုင်းပေါ့နော်ဆိုတော့ကျွန်တော်တို့ကဟိုတခုခုဆိုရင်ဒီမှာအလုပ်ပိုင်းရှာပါမှုပေါ်မူတည်ပြီးတော့ဟိုဒီဟာနဲ့ဥပမာ body ဆိုရင်ပို့ဆိုးတာပေါ့နော်ကျွန်တော် body ဆိုရင်ဟိုအဲအเจ้าမှာဆိုလဲဟို body ဆိုရင်ဘာမှအလုပ်မရှိအလုပ်ရလေးရတာမရှိဘူးနောက်သိပ္ပံနဲ့မှဆိုလဲအမှန်အနိုင်နဲ့မှပါတယ်ပါတဲ့ခါကျတော့ body ဆိုရင်တော့ဟိုပွဲရပြီးရင်တခြားခုခုတက်ပြီးတော့ဒီဟာနဲ့မဆိုင်တဲ့အလုပ်ပဲလုပ်ကြဖို့ပဲလူတိုင်းရွေးချက်ရှိတာပေါ့နော်ဆိုတော့ဒီဘာသာရဲ့မှာအယုံဆိုင်မှုလည်းမရှိတလို့ဒီဟာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုလည်းမရှိဘူးပေါ့နော်အဲ့လိုမရှိတာတွေများလာလေတည်းဒီဟာနဲ့ပတ်သက်တဲ့အတ္တမူဝန်ကြောင်းကလည်းနှဲလာလေလေပဲပေါ့နော်ဆိုတော့ဘယ်လိုပြောမလဲဆိုတော့အဓိကတော့ကိုလုံနိုင်တဲ့အပိုင်းပေါ့နော်ဒီဟာကိုတကယ်ဒါနဲ့အတ္တမူဝန်ကြောင်းလုပ်မယ်ဆိုရင်ဒီဟာနဲ့ပတ်သက်တဲ့ဟာကို
โหบ่ได้อย่างบ่ฮู้เพิ่นเนี่ยกูแท้ๆวนได้ล่ะเลยส่วนตัวเนี่ยสัสสั่นสั่นหน่วยนี่แหละจ้องนี่อายบ่เนาะอกูส่วนเราอกูทเรเรียนอควาเรียนนี่ชื่อเด้แล้วก็บอนไซนี่ชื่อมั้ยแล้วอเป็นเนี่ยโหสัสสะเดดีตะควยกันนี่ชื่อเด้บ่เนาะสออายชื่อล่ะบ่เนาะอายชื่อในคาจอกูว่าตาตาโหเตชาติเก่มั้ยเตชาลีลาเก่มั้ยส่วนเนาะตัวตู้แลจ้องนี่เนี่ยตูชื่อล่ะบ่เนาะสอกูว่าตาโหบ่ได้อย่างมั้ยลีลาเก่มั้ยส่วนเนาะเลยดาวกูแลจ้องเนี่ยกูบ่เนาะဟုတ်တချို့ကြတော့လည်းစိတ်မဝင်စားတာလည်းရှိတာပေါ့နော်အဲစိတ်ဝင်စားတယ်ဆိုရင်တော့ဒီဟာကိုလေးလေးနက်နက်အဲလေ့လာတယ်ဆိုရင်ဒီဘာသာရဲ့နဲ့အတံမူဝင်ဆောင်ပြုလို့ရတဲ့နေပယ်တွေတော့ရှိနေတာပေါ့နော်ဟုတ strategy ဒီလုပ်ငန်းကပေါ့နော်အရင်တော့ကတော့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်နှစ်ခုလုပ်တာပေါ့နော်ခုနပြောသလိုပေါ့နှစ်ခုလုပ်တယ်ဆိုတော့တရားတစ်သက်နောက်ဟိုတကယ်ဟိုပုံမှန် income ရှိတဲ့အလုပ်ကတစ်ခုပေါ့နော်ဒါပေမဲ့ပုံမှန် income ရှိတဲ့အလုပ်ကလည်းအပင်နဲ့ပတ်သက်တဲ့အလုပ်ပဲပေါ့နော်အပင်ဟို plant tissue ကချလို့ခေါ်တဲ့အပင်တက်ခွဲတဲ့အလုပ်ပေါ့နော်ဆိုတော့ဒီနှစ်ခုအရင်ရောမစိမ်းဘူးပေါ့ဟိုဘက်ကအပင်ရဲ့ supply ကလည်းဒီဘက်မှာပြန်ဝင်တာပေါ့နော်ဆိုတော့အဲ့လိုမျိုးနဲ့ဆက်ဆက်တဲ့အလုပ်ပဲပေါ့နော်ဒါပေမဲ့နှစ်ခုဖြစ်နေတာပေါ့နော်ဆိုတော့ပုံမှန်အားဖြင့်တော့တီးတန့်ပေါ့နော်ဒါကိုတီးတန့်ဒီဇိုင်းမမဲ့လုပ်မယ်ဆိုရင်လည်းဒီဟာကဟို income တစ်ခုအနေနဲ့ဟိုရည်တည်လို့ရတော့တဲ့အလုံးမျိုးပါပဲအဲဒါပေမဲ့လည်းအဲ့ဒါတွေကလည်းအခြေအနေတွေပုံမူတည်တာပေါ့နော်ခုနပြောဆို luxury item တွေဆိုတော့ဟိုလူတွေစိတ်ပျော်မှဝယ်တဲ့ပစ္စည်းပေါ့ဆိုလူတွေစိတ်မပျော်ရင်ဒီလုပ်ငန်းတွေကဟိုမိမ့်မိန်တာပေါ့နော်ဆိုတဲ့အခါကျတော့ဟိုလူတွေစိတ်ပျော်တဲ့အချိန်မှာဒီအရာတွေက income ကောင်းနေအဲပုံမှန်ရည်တည်လို့ရတဲ့အလုံးမျိုးဖြစ်ပေမဲ့လူတွေစိတ်မပျော်တဲ့အချိန်မှာဆိုရင်တော့ကိုက marketing တွေအရင်စင်းရမယ်အလုံးမျိုးပေါ့နော်ဆိုတော့ဟိုအဲ့ဒီမှာထပ်ပြီးပြောချင်တာ marketing เนี่ยအရင်လုတ်သွားတယ်ပေါ့နော်ဥမာဒီအပင်ကန်လေးကိုစိုက်ဖို့လူတွေရဲ့လူတွေအမြင်ပေါ့လူတွေရှေ့ရောက်သွားအောင်ပေါ့မီဒီယာတွေအများကြီးနောက်ကကြော်ညာတွေအများကြီးဒါနောက်ကဒါမှမဟုတ်အနုပညာရှင်တွေ ਨੇ ဒီလုပ်ငန်းတွေကို marketing လုပ်တဲ့ခါကျရင်ကျွန်တော်တို့ကစစ်မှန်တဲ့အနုပညာကိုပေးဖို့လိုတယ်အဲစစ်မှန်တဲ့အနုပညာကိုပေးမှသာကျွန်တော်ရှေ့မှာပြောသွားတယ်လို့လူတွေရဲ့ mindset ထဲမှာဒါကရေတိုမဟုတ်တဲ့ရှေ့ရှေ့လုပ်ငန်းဆိုတာကိုသူတို့မြင်သွားမှာပေါ့နော်ဆိုတော့အဲ့ဒါအရင်ရေးကြည့်ပါဘာကြောင့်လဲဆိုတော့ကျွန်တော်ကအခုဆိုဆိုင်တွေကအများကြီးရှိတာဟိုဆိုင်တွေများလာတယ်ပေါ့နော်ခုနပြောတဲ့ရေတွက်တစ်ခုတည်းများလာတဲ့အခါမှာဟိုရှေ့ကိုလူတွေပုံမြင်တဲ့အရာကိုလူတွေကပုံမှတ်ထားတတ်ကြတယ်ပေါ့နော်ပုံမှတ်ထားတဲ့အခါကျတော့ဒီဟာကြီးကအသေးဖြစ်သွားပြီးတော့သူတို့စိတ်ထဲမှာဒါကြီးကအသေးဆွဲသွားရင်ကျန်တဲ့ဟိုလူတွေကလာပြီးတော့ဒီအကျိုးဆက်တွေရှိတာပေါ့နော်ဥပမာဒီဆိုင်ကအပင်ကဝယ်တယ်တိတ်အဆင်မပြေသွားဘူးပေါ့ကိုယ်နဲ့အတိတ်တဟာစတာမတည့်လို့အဆင်မပြေသွားဘူးပေါ့နော်ဒါဆိုရင်လူရဲ့စိတ်ထဲမှာဒီဇိုင်းနဲ့မကဘူးဒီပစ္စည်းကိုပါဆွဲသွားတာဒီပစ္စည်းကအဆင်ပြေတာမဟုတ်အဆင်မပြေဘူးဒါသူ့ရဲ့ဒီဘယ်လိုပြောမလဲဒီနေပယ်ပေါ်တွေးလိုက်တဲ့အတွေးပေါ့နော်ဒီနေပယ်ပေါ်မှာသူတုံးတက်လိုက်တာပေါ့ဒီဟာဒီဥပမာနှစ်လပဲအဆင်ပြေတဲ့ပစ္စည်းမျိုးပဲဆိုသူတုံးတက်လိုက်တယ်သူနောက်ဘယ်ဆိုင်ရောက်ဘယ်ဆိုင်မှာဘလို့လှတဲ့ပစ္စည်းပဲသူတွေ့သူမဝယ်တော့ဘူးတောင်ဘာကြောင့်လဲသူစိတ်ထဲမှာသူဒါအတွေးဝင်သွားပြီပေါ့နော်ဒါအတွေးဝင်သွားပြီနောက်ကခုနပြောသူဒီပစ္စည်းအပူပစ္စည်းတဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့မရှိမဖြစ်တဲ့မဟုတ်တဲ့အတွက်ကြောင့်မို့လို့သူဒါကိုအတွေးဝင်သွားပြီဆိုရင်သူဒါကိုနောက်မဝယ်တော့ဆိုတော့ကျွန်တော်ရဲ့ဒီဝါသနာရှင် customer တယောက်ကဒီနယ်ပယ်အတွက်ဆုံးရှုံးသွားတယ်အဲ့တော့အဲ့လိုဆုံးရှုံးသွားတဲ့သူတွေများလာလေဒီနယ်ပယ်ကတဖြည်းဖြည်းရုပ်ရော့သွားလေလေဆိုတော့ဒီနယ်ပယ်တိုးတက်အောင်လုပ်ဖို့ဆိုရင်စစ်မှန်တဲ့ marketing ကြီးစစ်မှန်တဲ့နည်းပညာတွေပေးဖို့လိုတာပေါ့နော်ဆိုတော့အဲ့လိုမျိုးပေးပြီးတော့ရည်တည်မယ်ဆိုရင်တော့ဟို income ကောင်းတဲ့လုပ်ငန်းတစ်ခုပါပဲဟုတ်ဒါပေမဲ့လူတွေစိတ်ပျော်နေဖို့လိုသေးတာပေါ့နော်